ရခိုင်ပြည်နယ်အတွင်းကလုံခြုံရေးအခြေအနေကြောင့်မြို့နယ်၄ခုမှာမေးခွန်းထားတဲ့စာစစ်ဘဏ်တွေအားလုံးပြောင်းရွှေ့ရမယ်လို့ရခိုင်ပြည်နယ်ပညာရေးဌာနကပြောဆိုလိုက်ပါတယ်။ဝန်နောက်ခွန်ယူသတင်းပေးပို့ထားပါတယ်ခင်ဗျာ။ စေတမေခွန်းနေထားတဲ့စာစစ်ပန်တွေအလုံးဟာရေစခန်းတွေမှာပဲထားရှိတာကြောင့်လုံခြုံမှုရှိတဲ့ရေစခန်းတွေရေကန်တွေရေတပုတ်ဝင်တွေအလုံးဟာပြောင်းရွှေ့သွားလို့အဲ့ဒီမှာလုံခြုံမှုရှိတဲ့အတွက်ဒီမေခွန်းတွေကိုထားလို့မရတော့ဘူးလို့ဆိုပါတယ်။မေခွန်းတွေထားတဲ့စာစစ်ပန်တွေအလုံးကရေစခန်းတွေမှာပဲထားကြတယ်။ဆိုတော့ဒီလုံခြုံမှုရှိတဲ့ရေစခန်းကရေတပ်သားတွေကိုသူတို့ဟိုဝါတွေကနေရာပြောင်းသွားလို့အ
သခန်းရှိတဲ့နေရာမှာစာရေးဆန္ဒရှိတယ်။ဒီစခန်းရှိတဲ့နေရာမှာစာစိတ်ပန်ဆောက်တယ်အဲ့မှာထားတယ်။သူတို့ဒါရွှေ့ပြောင်းသွားတဲ့အချိန်မှာကျွန်တော်တို့ကမေးခွန်းတွေကိုအဲ့လိုထားလို့မရဘူး။ကျွန်တော်တို့မေးခွန်းကိုလိုက်ရွှေ့ရတာပေါ့။ပြီးကြတဲ့နေ့စာမေးဝေးကာလမှာအမျိုးနေရှိုးဘက်ကနေရှေးကန်တစ်ခုကမြို့ဘက်ကိုပြောင်းရွှေ့လိုက်တာကြောင့်စေရမေးခွန်းတွေထားတဲ့စာစစ်ပန်တွေအပြောင်းလဲလုပ်ခဲ့ရတယ်လို့ចောင်းသားတွေဆိုရင်နေရာပြောင်းရွှေ့ရပြီးစာမဝေးစစ်ခဲ့ရတယ်လို့ပညာရေးဘုံကဆိုပါတယ်ဒီနေ့မှာတော့ရေးတဲ့တော်ကြောက်တူမြောက်ဦးမင်းပြအမ်းမျိုးနေတို့ကိုပြောင်းရွှေ့ဖို့အစီအစဉ်ထဲမှာပါဝင်ပါတယ်နေ့စဉ်နဲ့မြောက်စာမဝေးဖြေဖို့အရှိန်မီအမေခွန်းတွေကလည်းပို့ရတယ်ပြီးတော့အန်ဆာပေးပါတယ်ခါပြန်ယူရတယ်ဆိုတော့ဒီနေ့အဲ့လိုစာမဝေးကာလမှာခက်ခဲမြောက်တုံလာလို့ရှိရင်ပြည့်အောင်လို့ရွှေ့လို့ရတဲ့နေရာလေးတွေကိုပြင်ပြီးရွှေ့ဖို့ပဲပေါ့သုံးမျိုးနဲ့လေးမျိုးနေလာပါရှိမှာပေါ့အသေးတော်တို့ပြင်ချင်ချင်တာနောက်ကြောက်တူအဲမြောက်ဦးမင်းပြအန်ပေါ့ဒီဒါမနစ်ကခါအဲ့လိုအံဘွေကာလာအတွင်းနည်းနည်းခက်ခဲကလေးရှိတဲ့နေရာလက်ရှိမှာတက်ွက်တွေကြောင်းရခိုင်ပြည်နယ်စစ်တော်မြို့နယ်ကစာတင်ကြောင်းသုံးကြောင်းကိုလေပိတ်ထားစေဖြစ်တယ်လို့ပညာရေးဘုံကပြောပါတယ်။တက်ွက်အခြေအနေတွေကြောင်းကျောင်းကိုပိတ်လေဖွင့်နိုင်လို့နေရလို့တာသမိတွေပညာရေးတွေကိုဆုံးရှုံးမှာကိုမိပါတွေစိုးရိမ်နေကြပါတယ်။ရင်းတင်းမှာမကောင်းပါဘူး။ခံစားရပါတယ်။တာသမိတွေကြောင်းမတက်ရလို့စိုးရိမ်ပူပန်ရတာတမျိုးတဲ့ပွဲကြောင်းနဲ့ထွေပြေးလာလို့စိတ်ညစ်ရတာကတမျိုးပါဒီစကမ်းမှာလည်းကြောင်းတက်လို့ရရင်တက်ခွင့်ရစေခြင်းနဲ့ရွာကိုပြန်ဖို့ဆိုတာလည်းမလွယ်ဘူးလေရွာကိုပြန်ပြီးဘယ်နေဖြစ်ရှင်ကြောင်းတက်ရဖို့ဆိုတာလည်းမပြောပြနိုင်ဘူးလေမိခွန်းတွေကိုလုံချုံမှုရှိတဲ့နေရာတွေကိုပြောင်းရွှေ့ရတယ်လို့ကျောင်းသားတွေကိုလည်းနေရာပြောင်းရွှေ့စီရပြီးဒီလိုပြောင်းရွှေ့မဲ့အစီအစဉ်ထဲမှာကျောင်းသားဦးရဲ့အတိအကျကိုပြောလို့မရဘူးလို့ဆိုပါတယ်။လူမှုကိစ္စအခွင့်တွေကကောက်ထားတဲ့ဇင်းတွေကလက်ရှိတက်ပွဲတွေကြောင့်မြို့နယ်အချို့မှာကျောင်းပညာသင်ကြားခွင့်ဆုံးရှုံးနေတဲ့ကျောင်းသား28,000ဝန်းကျင်လောက်ရှိနေပြီးအဲ့ဒီထက်မှာစေတန်းကျောင်းသားတွေဟာရာနဲ့ချီရှိနေတယ်လို့ဆိုပါတယ်။ကျွန်တော်ဝါနာခွန်ကိုတရင်ပေးဖို့ထားတာပါ။